Dabang la da, la da ga te, nan ya pe xiang, la mia nang ga, dang le da mo, do le da tui, ye le da la, piu swa dang bien, ne bang xun yui. Dabang la du yao dan, si de yua za u mang ji yi, san la ya di bue lu da ma, a te ba dabang la bue te yo po kwe le gu, tri de ya yu su mi mie pie ti.တပောင်းသားခေါင်လာမြောင်အောင်ဟူသောအဆိုနှင့်အတူတာယာသောတောတောင်ဝန်းကျင်မြစ်ကမ်းတစ်ပေတဲတောင်ဖွေးဖွေးတွင်ငှက်များပျော်ရွှင်စွာကြက်စားနေကြပုံကိုငြင်းယောင်လာမိပါသည်တပောင်းလာနှင့်တပါရဲတတိယလာသောနောက်ထပ်အကြောင်းအရာတစ်ခုကရွှေတကုံစေတီတော်ကြီး၏တပောင်းပွဲတော်ဖြစ်သည်ကျွန်တော်ရန်ကုန်ရောက်စငယ်စဉ်ကတပောင်းလာရောက်ပြီးဆိုလျင်တပောင်းပွဲတော်ကိုသွားရတော့မည်ဆိုသောအသည့်ဖြင့်ပြောရသည်ထိုစဉ်ကတပောင်းပွဲကိုရွှေတကုံစေတီအနောက်ဖက်မုတ်ကကွင်းပြင်ကြီးမှကျင်းပသည်အနောက်မုတ်ဇောင်းတန်းနှင့်တဲ့တဲ့လမ်းတစ်ဖက်တစ်ချက်မှာဆိုင်ကန်းတွေဇက်ပွဲတွေအငိမ့်ပွဲတွေပြည့်နေသည်တစ်ဖက်နှင့်တစ်ဖက်ကူးဖို့အလဲကတရားကြီးထိုးထားသေးသည်ထိတ်တန်းဇက်သပင်တွေဖြစ်သည့်စိန်အောင်မင်းဆက်ရွှေမန်းတင်မောင်ဆက်စိန်မဟာသပင်စသည်တို့ခင်းချင်းကပြမြဲရုပ်ရှင်ကြည့်ခြင်းလင်လဲပိတ်ကားတွေထောင်ပြီးရုပ်ရှင်ပြဆက်ဖြင့်ထိုးပြနေသည်ကိုအစဉ်အသင့်ကြည့်နိုင်သည်မုံဆိုင်တွေကြားမှာလူလာခောက်တုံတွာလာစားတော့ရင်ညာလုံးပေါက်နီးပါပျော်ရွှင်ခဲ့ရသည့်အရာတော်ကိုယခုတိုင်ငွေ့ငွေ့လေးခံစားနေရပါသေးသည်တပောင်းလာ၏ယာတီပွဲမှာတဲပုံစေဒီပွဲဖြစ်သည်မြင့်နာချောင်းနာတွင်တဲပုံစေဒီများယာယီတဲကားတကွန်းကုတ်ကားများပန်းများလှူဒန်းပူဇော်ကြသည့်မြင်ကွင်းမျိုးကိုလည်းမြင်ဘူးသည်တကိုးကြီးဖရာများ၏ပွဲတော်အတော်များများကိုတပောင်းလာတွင်ကျင်းပလေရှိပါသည်တပောင်းသည်သူ့ရှိကတဘို့တွဲနှင့်သူနောက်ကတကူတို့နေတူထန်းလုပ်ငန်းနှင့်တက်ဆိုင်သောအမည်ဖြစ်သည်ထန်းပင်မှထန်းဖို့ထန်းတို့များတွဲကြသောလာဖြစ်၍တဘို့တွဲထန်းတို့များမှထန်းဤကိုအိုးဖြင့်ခံပြီးထညက်ချက်ရပေါင်းရသောလာဖြစ်၍တပေါင်းတီလာသောထန်းသည်များကိုခူးဆွသောလာဖြစ်၍တကူဟုခေါ်ကြောင်းပညာရှင်များရှင်းလင်းမိန့်ဆိုကြသည်ထန်းလုပ်ငန်းနှင့်ဆက်ဆက်နေသောတပောင်းဆိုသောအမည်၏နောက်ကွယ်တွင်မြန်မာရိုးရာဒလိတိမ်မွေစွာထင်ဟပ်လျက်ရှိပါသည်တပောင်းနာသည်ယာသည်အဖြစ်မိန်ယာသည်ဖြစ်သည်မိန်သည်မိနာဆိုသောပါဠိစကားမှဆင်းသက်၍ငါဟုအဓိပ္ပာယ်ရသည်ငချင်းနှကောင်ရုပ်တရံကျယ်စုရှိသောယာသည်ငါများမြူသောယာသည်ဟုဖွင့်ဆိုကြသည်ငကျင်းတွေဆန်ငဒန်းတွေတောင်ရီစီးမာလကိုတငါလေရင်စီးပါလို့ပိုက်ကြီးနဲ့ရေချလာဟူသောယမုံနာပတ်ပြိုးအဖွဲကိုတတိရစရာဖြစ်ပါသည်တပောင်းလာပြည့်တွင်လနှင့်ရှင်သောဆန်းရှင်နက်ခတ်မှာဖလကုနီနက်ခတ်ဖြစ်သည်ဖက်ကုနီဗရကုနီဗရဂုံနီဟူ၍လည်းအမျိုးမျိုးခေါ်ကြသည်ကျဲလေးလုံးစုဖြစ်ပြီးအုတ်တရာဖလကုနီပြုတ်ပါဖလကုနီဟူ၍နှလုံးစီခွဲခြားခေါ်ကြောင်းသိရသည်နက်ခတ်လေးလုံးကိုညောင်ဆောင်ခြေလေးခုတရံဟူ၍၎င်းနမနှင့်နွားလားတရံဟူ၍၎င်းပြသည်ဥအောင်ကြီးကရဲရဲမိုးလဖက်ကုနာနှင့်ပြေဝအညီမိန်ရာသည်ဟူ၍ဖွဲ့တကဲ့သို့ဘုဒ္ဓရောဥမင်းကဩဒရာပရဂုံကတိန်အုံမာရောင်ချီလင်းဟုဖွဲ့သည်ဥပုံညာကမူကျဲပြုတ်ပါပရဂုံနီငယ်ရောင်ဆောင်ချဲရှက်တန်းဟုရေးဖွဲ့သည်ထိုနက်ခတ်ဤအခေါ်ဟောကွဲများပင်ဖြစ်သည်တပောင်းလာ၏ယာတိပန်းကိုတရဖီပန်းဟုပြသည်ဗရောက်ပန်းကိုလည်းရှင်တွဲပြလေရှိသည်တရဖီပထောက်ခိုင်ပြောင်းညွန့်ညောင်းဝွ့မုံလောင်းသည်ဟု
乌昂吉嘎佩迪学乌杨堆变为西西特拉皮内等级妙妙学不到多乌乌昂吉嘎佩迪托阿杜特拉皮哥学皮乌电杂嘎班学皮在闹路不到给的电球乌颇多的乌门嘎佩迪西亚吉门都昂嘎特拉皮班迪ပုံညက်ပန်းနှင့်အရွက်အပွင့်မချာနာဆိုးစင်းတူယောင်ရှိသည်ဟူ၍ဝဟာရထပကတနီတွင်ဆိုထားပုံကိုကိုးကားမိန့်ဆိုပြီးတရဖီကိုကျွန်ုပ်တို့ကမှတ်မှတ်ရရမတွေ့ဘူးပါဟုဆိုထားပါသည်တပေါင်းလာတွင်တောင်ပေါ်သားတို့သည်တောင်ယာများကိုပြုပြင်ကြသည်တောင်ယာလုံးရန်တောကိုမိရှို့ကြသည်ညို့ညို့ငယ်ညီးလို့ရှုံမီးတွေထိန်ဟုစာဖွဲ့ရလာအောင်တောင်ဆောင်၌မိခိုးတလူလူရှုံမီးတထိန်ထိန်နှင့်တောင်ယာပြုပြင်သည့်မြင်ကွင်းကိုစာဆိုတို့စာဖွဲ့ကြသည်တလေငယ်ပလောင်ပြမီးရောင်နှင့်ရာတောင်ရှင်တီလောက်ခင်းတာမိတော့တယ်ဟု၍လူဦးမင်းကဖွဲ့ထားတကဲ့သို့ငွေနာပန်းရှင်တောင်မီးစင်လဲမနှင်ထွန်တိုက်ချွန်စူးငယ်ဆိုင်လိုဟူ၍ဥကျင်ဥကဖွဲ့ထားသည်တပေါင်းတကူနှစ်လားတို့သည်ဝတန္တဥတုမြည်ဤလောကသည်ဆင်းငယ်ပူဤကောင်းကင်ကြည်လင်ဤအရွက်နှုတို့ဖြင့်တစ်ပင်တို့သည်တင့်တယ်ကုန်ဤပေါက်ချက်ရာတော်ကတရဖီအစရှိသောပန်းတို့သည်ပွင့်ကုန်ဤဟူ၍ရောမင်းကြီးဥဖိုးလိုင်ကဥတုဘောဇနာတင်ခါကျန်းတွင်ဆိုထားသည့်အတိုင်းတပေါင်းလာသည်ရွက်ဟောင်းကြွေ၍ရွက်နုရွက်တဲ့ဝေသောလဖြစ်သည်ရှေးစာဆိုတို့သည်တပေါင်းလာတာယာဘုံကိုအထူးတလဲဖွဲ့ကြသည်ပယေကြီးဆက်တဲ့တော့အဝင်းအပါဂျရဏတုတ်တွင်ဝေဥအစတပေါင်းလာ၌အပင်တိုင်းပင်လုံးကျွန့်ပွင့်သောတောအုပ်သည်အသေးရေရှိလာပြီတကယ်သို့ဟူ၍ဖျားရှင်မိန်ကြားခဲ့သောအနိုင်စကားကတပေါင်းလာ၏တာယာဘုံကိုအလေးအနက်ဖော်ညွှန်းလျက်ရှိသည်ထို့ပြင်တပေါင်းလာသည်ယာတိဥတုတာယာကြည်လင်သည့်အတွေ့ခမီးတော်ဆံယာကပိလဝတ်ပြည်သို့ကြွတော်မူလာယံကာလုဒါယီမထေကဖျားရှင်ကိုလျှောက်ထားသည့်ဂါရာများတွင်နှွေဥ၏တာယာဘုံများကိုတရုပ်ဖော်ထားပါသည်ထိုဂါရာများကိုမြန်မာမှုပြုကပြန်လေရေးဖွဲ့သောအင်းဝခေစာစုရှင်အုံညို၏ဂါရာ60ပြုတွင်တပေါင်းလာ၏တာယာဘုံအဖွဲ့ကောင်းများစွာပါဝင်သည်ထိုသဘောများနှင့်အညီမြန်မာစာစုတို့သည်တပေါင်းလာကိုလာတကားတို့ထက်တာလွန်သောပြိုင်ဘက်ကင်းသောနောင်တော်လာအဖြစ်ရှုမြင်ကားတပေါင်းတာခေါင်လာများနောင်ဟုဖွဲ့ခဲ့ကြသည်ဆောင်အကုံနွေအကူဖြစ်၍နေဘူးလို့ညချမ်းတပေါင်းလာတယံဟုဆိုယိုးပြုရသည့်တပေါင်းလာ၏အလှကွက်များကိုဖော်ထုတ်ပြခဲ့ကြသောရှေးအဆိုတို့ကချီးကျူးဝယ်ကောင်းလာသည်ဤဂါရာ60ကပင်လမ်းပြ၍လာကျွန်ုပ်တို့၏တောတောင်တို့ကပင်ตาရာ၍လာမသိကျွန်ုပ်တို့၏စာဆိုတို့သည်တပေါင်းလာ၏တောတောင်အခြေနေတို့ကိုအမျိုးမျိုးဖွဲ့စုခဲ့ကြသည်ဟူ၍ဆရာကြီးမင်းသူဝန်ကမှတ်ချက်ချပြီးတပေါင်းလာအဖွဲ့များကိုတပေါင်းလာ၏အခြေအနေကိုကြည့်ရှုလေ့လာ၍ဖွဲ့စုထားသောတောကားတောင်ကားပကြီးကားချက်ကြီးများဖြစ်သည်ဟုဆိုချင်အောင်ပင်ရှိပါတော့သည်ဟုမိန့်ဆိုထားပါသည်ဆိုလဲဆိုလောက်ပါသည်တဲခင်းတာဝဲတီတာကြည်လက်ငှက်တန်ရွက်နှင့်လွမ်းဖွဲ့မြိုင်းချေမြူဦးဝေခဲ့ဟူသောတောလာအဖွဲ့မှပကြီးကွက်ကလေး၏အလားအင်ချင်းတရဖီပန်းစုံစီနှင့်တိမ်ကြီးရောင်သွေးကြိုင်ကြိုင်ငယ်မွေးလို့ငှက်ကြီးငယ်ချွေသည်တောင်းလေးပြေမုံတိုင်းနှင့်ရေလိုင်းတန်တို့ဟူသောမဲခွေ၏အဲချင်းအဖွဲ့မှအမြင်အာယုံရောအတန်အာယုံပါထင်ဟန့်နေသည့်တရုတ်ဖော်ကွက်လေး၏အလားပချိန်ငယ်မြရှံဝါရွှေငယ်ကြံသည်
里边浪斗却娘爱表露接那个带身不一般面到卡不到跑到了我们一里秋阿婆妈却带表越行绝本带有婆过来阿拉多古那么那片既有念这帮拉一阿拉过面古绵羊满撒难地娘妈娘一大满一下纪念了这帮拉地娘妈都一夜把多拉得拉片江对奶妈地如来一九班木嘎拉顿拍摄这班古变来多兰开地拉卡这帮拉边片地塞亚这公大亚一宁用黑曼个别古塞塞得地家拉巴地上恩公努耶古宁用看地一拉一夜前顿飘飘里一带你的牛窝乱呀撇撇个里家里的宁卷呀远远里楼下个大大年年里地数九年里的爱里面爷爷转年年里苗里的小月娃里面一度的对每年大地楼下母面关面要表弟一旦面骨老看就个天干的林干的各波拉地面关个一直往那边跑出来家的包来的也你得有爱多一你爷爷面关边撇的一面关个连来到这边骨上帝面关撇的你的这边骨上巴的你拍摄这边骨爷爷到带开东南开家的东南人的妹亚尼的东南人以结盟骨的这边边撇巴的地一的包谷个别一松白端塞亚的公大亚个地前要带一奥晚会都来那片亲切他家苦看家地破别的站结盟满脸多难也一那没提不愿也破他把的地 OK 吧阿库拍去为面别给他嘎着เสียจีมองขึ้นมาตะนุผิวเยดาปิสุเรสนละยาดีสาวแท้มาท่องนึกกาสาตินดามัสุกะผัดชุเวญญะไปกระดาဖြစ်ပါတယ်နားစင်သူအားလုံးစာပေဘုဟုတ္တရာတွေရရှိကြပါစေကိုစိတ်နှပြဘေးရန်ကင်းกว่าကျမ်းမာချမ်းသာပြီးကောင်းကျိုးလိုရာဆန္ဒတွေလည်းပြည့်ဝကြပါစေချစ်တော်အမိမြန်မာနိုင်ငံတော်ကြီးလည်းအမြန်ဆုံးသာယာငြိမ်းချမ်းနိုင်ပါစေ